ဝက်ချန်ရှိတဲ့သူတော်တော်များများတောက်ရလေးရှိတဲ့ဒီဝက်ချန်အတွက်လည်းအရန်ကောင်းတဲ့အစီခန်းစေးလို့နာမည်ကြီးတဲ့ isotretinoin ဆိုတဲ့ဆေးနဲ့ပတ်သက်ပြီးတော့ဒီနေ့မှာမဖြစ်မနေသိထားတဲ့အချက်9ချက်ကိုပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဝက်ချန်ဖြစ်တဲ့သူတော်တော်များများကိုစေကန်းပြပြီဆိုရင်ဆရာဝန်တွေကဝက်ချန် control မရတော့ဘူးဒီတခြားပိုးသက်ဆေးတွေနဲ့မနိုင်တော့ဘူးဆိုရင်ကျွန်တော် isotretinoin ဆိုတဲ့ဆေးကိုကျွန်တော်ပေးရလေးရှိတယ်အဲ့တော့ဒီဆေးကဝက်ချန်အတွက်အရန်ကောင်းတယ်ရန်ကိုလည်း effective ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့တခြားသတိထားမဲ့အချက်တွေရှောင်သင့်တဲ့အချက်တွေပေါ့ဒါတွေကိုလည်းကျွန်တော်တို့ကတင်းကြပ်သတိထားရတာမျိုးရှောင်ရတာမျိုးရှိတယ်ဒီနေ့မှာအဲ့ဒီအချက်9ချက်ကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဒီဆေးကိုကျွန်တော်ဈေးကွက်ထဲမှာဆိုရင်ဒီ Accutane တို့နောက် Agnotin တို့ Accufine တို့စသဖြင့်တခြားသော brand နာမည်တွေနဲ့အများကြီးနဲ့ကျွန်တော်ဝယ်လို့ရတယ်အဲ့တော့ဒီဆေးကိုကျွန်တော်တောက်လိုက်ပြီဆိုရင်ခန္ဓာကိုယ်က sensitivity အရင်မြင့်လာတယ်အဲ့တော့အထူးသဖြင့်တော့ဒီနေရောင်ခြည်လိုမျိုး UV rays တွေနဲ့တွေ့တဲ့အခါမှာခန္ဓာကိုယ်နေလောင်တဲ့ပြဿနာမျိုးတွေတခြားသော side effect တွေဖြစ်နိုင်ကြီးအရင်မြင့်မားတယ်ပေါ့အဲ့တော့ဒါကြောင့်မလို့ကျွန်တော်ဒီဆေးကိုတောက်တဲ့အခါမှာအထူးသတိထားရမှာဖြစ်တယ်အဲ့တော့ number 1အချက်ကတော့ဒီဆေးတောက်တဲ့အခါမှာကျွန်တော်တို့အစားစားပြီးမှပဲတောက်တဲ့တယ်အဲ့တော့အထူးသဖြင့်တော့အစီများတဲ့အစားအစာတွေကိုစားပြီးမှတောက်တာကဒီဆေးရဲ့ဆုပ်ယူမှုကိုပို့ပြီးတော့အားကောင်းစေတဲ့အတွက်ဆေးအနေတင်ကိုကျွန်တော်တို့ဒါအပြည့်အဝရရှိစေတယ်အဲ့တော့အစီများတဲ့အစားအစာတွေကိုမစားပြဘူးဆိုရင်လည်းပြဿနာမရှိဘူးကျွန်တော်တို့အစားစားပြီးမှပဲတောက်ပေးတယ်ဆိုရင်စားတဲ့အထက်မှာအစီပါတယ်ဆိုရင်ကျွန်တော်အဆင်ပြေပါတယ်အဲ့တော့ဒီဆေးတောက်ဖို့အတွက်အစီတွေအများကြီးတော့ကျွန်တော်သွားစားစရာတော့မလိုပါဘူးနံပါတ်2ချက်ကတော့ဒီဆေးသုံးပြီဆိုရင်ကျွန်တော်တို့ sunscreen မဖြစ်မနေလိမ့်ပေးရမယ်ပြီးတော့နေအောင်ကြီးကိုတိတိကျကျကာကွယ်ပေးရမယ်ဒီဆေးကိုကျွန်တော်တောက်ပြီးပြီဆိုရင်ခန္ဓာကိုယ်က sun sensitivity လို့ခေါ်တဲ့နေအောင်ကြီးနဲ့ထိတွေ့တဲ့အခါမှာတုံ့ပြန်တဲ့ sensitivity အရင်မြင့်တက်လာတာဖြစ်တဲ့အတွက်ကြောင့်မလို့ side effect တွေအရင်ရရှိနိုင်တယ်နေလောင်တာလိုမျိုးပေါ့ဒါကြောင့်မလို့ကျွန်တော်တို့ကဒီဆေးတောက်နေတဲ့သူတွေဒီ sunscreen ကိုမဖြစ်မနေလိမ့်ရမယ်နောက်အပြင်ထွက်တဲ့အခါမှာလည်းနေအောင်ကြီးနဲ့တိုင်းမထိတွေ့အောင်လို့ထိဆောင်းတာတို့အုတ်ထုတ်ဆောင်းတာတို့ဒီနေကမျက်မှန်တက်တာတို့စသဖြင့်ပေါ့နော်ဒီလိုမျိုးနီလန်းလေးကိုကျွန်တော်မဖြစ်မနေလှုပ်ဆောင်ပေးဖို့လိုအပ်တယ်နောက်နံပါတ်3ချက်ကတော့ဒီဆေးတောက်နေတဲ့သူတွေက moisturizer မဖြစ်မနေလိမ့်ရမယ်အဲ့တော့အဆိုရက်ထိ moisturizer မဖြစ်မနေလိမ့်ပေးရမယ်။ဘာကြောင့်လဲဆိုတော့ဒီဆေးဒီအစီခန်းဆေးဖြစ်တဲ့အပြင်ကျွန်တော်တို့ side effect အနေနဲ့အသား6တက်တယ်။အဲ့တော့အသား6တက်တဲ့အတွက်ကြောင့်မလို့ဒီဆေးတောက်နေတဲ့သူတွေက moisturizer ကိုမြင်များလိမ့်ရမယ်။တစ်နေ့ကိုအနည်းဆုံး2ကြိမ်ကနေ3ကြိမ်4ကြိမ်လောက်ထိကိုအသား6ရင်6သူလိုအပ်တယ်လို့မြင်များလိမ့်ပေးဖို့လိုအပ်တယ်။ဒါအပြင်တခြား side effect တွေအနေနဲ့ကမျက်လုံးထဲမှာရှိတဲ့မျက်ရည်လေးတွေ6သွားတာမျက်လုံးက6သွေးခံစားရတာမျိုးဒါမျိုးဆိုရင်တော့ကျွန်တော် artificial မျက်ရည်လေးတွေကျွန်တော်တို့ထည့်ပေးလို့ရတယ်။မျက်စင်းလေးတွေပေါ့နော်ဒါလေးတွေကျွန်တော်သုံးပေးလို့ရတယ်။ဒီအကောင်6ရင်ရေများတောက်ပေးတာမျိုးလုပ်ပေးရမယ်။နောက်နှာခမ်း6တယ်ဆိုရင်နှာခမ်းအဆိုတက်ကိုထိမ့်ပေးတဲ့ lip balm လေးတွေဆိုးပေးတာမျိုးကျွန်တော်လုပ်ပေးတင်တယ်ဒါပြင်ကျွန်တော်ရေမများတောက်ပေးတာမျိုးလည်းမဖြစ်မနေလုပ်ပေးတင်ပါတယ်နောက်နံပါတ်4ချက်ကတော့ဒီဆေးတောက်နေတဲ့သူတွေကအမျိုးသမီးတွေဆိုရင်ကိုဝင်လုံးဝရလို့မဖြစ်ဘူးခလေးလုံးဝယူလို့မရဘူးအဲ့တော့ဒီဆေး isotretinoin တောက်နေတဲ့သူတွေကိုဝင်ရသွားမယ်ဆိုရင်ခလေးအတွက်အန်တီရဲ့အရန်ကြီးတယ်နေမစီလာမစီမွေးတာတော့ကိုဝင်ပြက်တာတော့နောက်ကိုလိုင်းကမစုံတာတော့စားတဲ့စိုးကြိုးတွေအရန်ကြီးတဲ့အတွက်ကြောင့်မလို့ဒီဆေးတောက်နေတဲ့အချိန်မှာကိုဝင်လုံးဝရလို့မဖြစ်ဘူးဒါကြောင့်မလို့အိမ်အောင်တဲ့သူမဟုတ်ဒီကိုမှာဒီ partner ရှိတယ်ဒီအတူနေတဲ့သူရှိနေတယ်ဆိုရင်တော့မျိုးသမီးတွေအနေနဲ့ပေါ့နော်ဒီဆေးတောက်တဲ့အချိန်မှာတရေတာနီလန်2မျိုးကိုပြိုင်တူသုံးပေးဖို့လိုအပ်တယ်အကယ်၍လက်တလောမှာကိုကတောက်ဆေးတောက်နေရဆိုရင်တောက်ဆေးနဲ့အတူဒီအကာအကွယ်ကွန်ဒုံသုံးပေးတာမျိုးထိုးဆေးထိုးနေတာတော့တအိမ်နဲ့ပစ္စည်းထည့်တာတော့စသဖြင့်ကိုလက်တလောသုံးနေတဲ့တရေတာဆေးအပြင်နောက်ထပ်1မျိုးပါတွဲဖက်ပြီးတော့သုံးပေးတင်တယ်အကောင်းဆုံးတော့ကျွန်တော်ဟော်မုန်းမပါတဲ့ဒီကွန်ဒုံတွဲပြီးသုံးပေးတာကတော့အကောင်းဆုံးပေါ့အဲ့တော့ဒီဆေးတောက်တဲ့အချိန်မှာကိုယ်ဝင်လုံးဝယူလို့မဖြစ်ဘူးတရေတာနီကို2မျိုးပြိုင်တူသုံးပေးဖို့လိုအပ်ပါတယ်နောက်နံပါတ်5အချက်ကတော့ဒီဆေးတောက်နေတဲ့သူတွေကလုံးဝသွေးလှူလို့မရဘူးအဲ့တော့သွေးလှူမယ်ဆိုရင်ဒီဆေးတောက်တဲ့အချိန်တွေမှာသွေးလှူလို့မရဘူးဒီဆေးတောက်နေတဲ့သူကသွေးလှူခြင်းနဲ့ဆိုရင်အနည်းဆုံးကျွန်တော်တို့ကဒီဆေးကို1လကြိုပြီးတော့ဖြတ်ရမယ်ဟောဒီဆေးဖြတ်ပြီးတော့1လအနည်းဆုံးကြာမှသွေးလှူလို့ရမယ်ပို့ပြီးစိတ်ချရခြင်းတော့ဒီဆေးဖြတ်ပြီး3လလောက်ကြာမှသွေးလှူတာကတော့ပိုကောင်းပါတယ်နောက်နံပါတ်6ချက်ကတော့ဒီဆေးတောက်နေတဲ့သူတွေကအရက်အလွန်ကြုံမတောက်တင်ဘူးအရက်ကလည်းအသေးကိုသွားပြီးတော့ဘာတန်ဖြစ်စေတယ်ဝင်တော့ဝင်ဖို့ဖြစ်စေတယ်ဒီ isotretinoin ကလည်းအသေးကိုသွားပြီးတော့ဝင်တော့ဝင်ဖို့ဖြစ်စေတဲ့အတွက်ကြောင့်မလို့အရက်လဲတောက်တယ်ဒီဆေးလဲတောက်နေတယ်ဆိုရင်တော့အသေးကိုထိခိုက်နိုင်တာဖြစ်တဲ့အတွက်အရက်အလွန်ကြုံတောက်တာမျိုးကိုရှောင်ကျဉ်သင့်တယ်နံပါတ်9အချက်နောက်ဆုံးအချက်ကတော့ဒီဆေးကိုအခုကျွန်တော်ပြောလို့ဆိုပြီးတော့ဝက်ချန်သမားတွေကဆေးဆိုင်မှာတွားပြီးတော့မိဘသားတွားဝယ်ပြီးတော့လုံးဝမတောက်မိပါစေနဲ့ဒီဆေးဒီဆရာအောင်ညွှန်ကြားချက်ရှိမှတောက်လို့ရတဲ့ဆေးဖြစ်တဲ့အတွက်ကြောင့်မလို့ဆရာအောင်ညွှန်ကြားမှသာလျှင်တောက်ပေးဖို့လိုအပ်တယ်ပြီးတော့ဒီဆေးတောက်တဲ့အခါမှာလည်းဆရာအောင်မှာတဲ့ဟာတွေကိုတခြားမှတ်ထားပြီးတော့မဖြစ်မနေလိုက်နာပေးဖို့လိုအပ်ပါတယ်အခုလောက်ဆိုရင်ဝက်ချန်သမားတွေတော်တော်များများတောက်ရလေးရှိတဲ့ဒီ isotretinoin လို့ခေါ်တဲ့ဆေးပေါ့နော်ဒီဆေးရဲ့ဒီဆေးနဲ့ပတ်သက်ပြီးတော့ဒီဆောင်ရွက်ရှောင်ရချက်တွေကိုသိရှိသွားလာပြီးတော့ယူဆပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ် Oradem Clinic